Aloma Minglaba, we you Puglo Channel and it, Yan Labio Joselai Pare. Tune we you got, Yan Chensa go, Bulu Yada, she and John Lesurago, Pia Bido Maba, Dubio Lego Massa Dingama, we you Puglo Channel Lego, like Sakra and Shallow People, also Jamare. ပထမအုပ်ဆုံးရေနွေးကိုပြုတ်ထားပေးပါရေနွေးပြုတ်ထားစမှာမုံရင်းရွက်ကိုကိုက်ပြီးတော့ရေဆေးပေးထားပါရေဆေးပြီးရင်ပကံတစ်ခုလည်းထည့်ထားပေးပါပြီးရင်ဝိရကျုံရောင်းကိုအသွင်ပြုတ်ထားပါတယ်ကျုံရောင်းကိုလီးပြီးတော့ပကံတစ်ခုလည်းထည့်ထားပေးပါ ကျုပ်ကိုခလောက်ထားပေးပါရေရံတုပ်ကိုအစင်သက်ထားရှိပေးထားပါတယ်ချေပေါ်လာပြီဆိုရင်ရေရံတုပ်ကိုထည့်ပေးပါ ပြီးရင်အဖုံးခဏအုပ်ထားပေးပါခဏကြာမှရေပွက်လာတာကိုတွေ့ရပါလိမ့်မယ်ခစောပွက်လာပြီဆိုရင်ကြက်ဥရောင်းကိုထည့်ပါမယ် ကျော်ပြီးပြုတ်ထားပါမယ်ခဏကြာမှခေါက်ဆွဲဤသွားပြီဆိုရင်ရေစစ်ပြီးတော့ပကံတစ်ခုလည်းထည့်ထားပေးပါထည့်သွားပြီဆိုရင်ရံတို့ထဲမှာပါတဲ့ချင်းဆက်အမုံထုပ်ကိုထည့်ပေးပါ ထည့်ပြီးသွားပြီဆိုရင်နှံသွားအောင်နယ်ပေးရပါမယ်၊မွေပေးရပါမယ်။ကဲမွေပြီးသွားပြီဆိုရင်ခဏထားတာပေးပါ။ဓဲပူလာပြီဆိုရင်စီထည့်ပေးပါ။စီပူလာပြီဆိုရင်ကြိုက်ထားတဲ့မုံရင်းရွက်ကိုထည့်ပေးပါ။ မုံရွက်ရွံ့သွားပြီဆိုရင်နယ်ထားတဲ့ရံရံကိုထည့်ပေးပါထည့်ပြီးရင်အချိန်ကြာအောင်မွေပေးရမှာပါ
ဒီနေ့ဝေးရီကရရန်ချင်းဆက်ကိုဘလို့ရတာရှိအောင်ကြော်မလဲဆိုတော့စာရင်းချုပ်မှုတွေထည့်ပေးစရာမလိုတော့ပါဘူးရရန်မှာပါဝင်တဲ့ချင်းဆက်ထုံးနဲ့စီချက်ထုံးနဲ့ပေါင်းပြီးတော့ရရန်ချင်းဆက်ကိုကြော်တာဖြစ်တဲ့အတွက်ပါ ချိန်နှဲငယ်ကြောင်မွေးထားပေးပါ ကဲအခုဆိုရင်ရတာရှိပြီးတော့လွယ်ကူတဲ့ရရန်ချင်းဆက်နီလေးကိုကြော်ပြီးသွားပြီဖြစ်ပါတယ်ဒီပရိုဂျက်ပြီးတော့မိတ်ဆွေတို့လည်းရရန်ကိုဘယ်လိုရတာရှိအောင် ကြောင်မလဲဆိုတာကိုသိရှိသွားပြီလို့မျှော်လင့်ပါတယ်ကြည့်ရှုပြီးတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်နောက်နေ့နောက်နေ့တွေမှာလည်းအရသာရှိပြီးတော့လွယ်ကူသောအင်းနှင်းဟင်းချက်နေလေးတွေကိုအမြဲတမ်းတင်ဆက်ပေးမှာဖြစ်တဲ့အတွက်ဝိရီရဲ့ဝိရီဖူဘလော့ channel လေးကိုအမြဲတမ်းကြည့်ရှုအားပေးဖို့တောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်